မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတက်ဆက်ပေးသောမဲ့သတင်းကြောင်းရာတွေကတော့ကုတ်ခိုင်တပ်ဖက်ကတွေဘုံလာကျဲသည့်စစ်ကောင်စီတိုက်လေရင်တစီကို KIA ကပြစ်ချဆိုတဲ့ကြောင်းရာနဲ့တူနောက်ဆုံးရသတင်းတွေကိုတက်ဆက်ပေးသွားမှာဖြစ်ပါရစေ။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နန်းဖက်ကကျေးရွာမနူယန်ဒေသတွင်ဘုံလာကျဲသည့်စစ်ကောင်စီတိုက်လေရင်တစီကို KIA ကပြစ်ခတ်လိုက်ပြီးအဆိုပါလေရင်ပြစ်ချသွားကြောင်း KIA ရှေ့တန်းသတင်းမြစ်ကပြောဆိုသည်။နန်းဖက်ကမနူယန်ကိုပုံလာကျဲတာကိုပြစ်ချတာပြစ်ချတာဆိုတော့ပြစ်ချသွားတယ်ပုံလည်းရတယ်လိုင်းမကောင်းသေးလို့ပို့လို့မရသေးဘူးပြစ်ချတာအတီးပြူနိုင်တယ်ဟု KIA ရှေ့တန်းသတင်းမြစ်ကပြောဆိုသည်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နန်းဖက်ကရှိခလာရ123တရင်းကိုယမန်နေ့ဇန်နဝါရီလ15ရက်နေ့တွင် KIA ဟူဆောင်သောတော်လှန်ရေးတပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးနောက်စစ်ကောင်စီတပ်ကတောက်လျှောက်ဆိုသလိုလေးချောင်းတိုက်ခတ်မှုများလှုပ်ဆောင်နေကြောင်းသိရသည် KIA ကဇန်နဝါရီလ3ရက်နေ့ကလည်းကချင်ပြည်နယ်ဝိုင်းမော်မြို့နယ်တွင် MI7G ရဟရင်တစီကိုပြစ်ချခဲ့ပြီးရဟရင်မော်တွင်လိုက်ပါလာသောစစ်ကောင်စီတပ်ဖွဲ့ဝင်ရှိဦးပွဲချင်းပြည်တည်ဆောင်းခဲ့ကြောင်းသိရှိရသည်။ဆလဘီစစ်ကောင်စီကကျူးလွန်ခဲ့သည့်ဆေးရဆွေးမှုများကိုအရေးယူနိုင်ရေးအသွင်ကူးပြောင်းရေးကာလတရားမျှတမှုလုပ်ငန်းစဉ်အတွက်တရားပြင်ဆင်ထားရန် NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်မှာကြားဆွဲကြောင်းရောင်းကိုတင်ဆက်ပေးပါမယ်။အကြံဖက်စစ်ကောင်စီကကျူးလွန်ခဲ့သည့်ဆေးရဆွေးမှုများကိုအရေးယူနိုင်ရေးအသွင်ကူးပြောင်းရေးကာလတရားမျှတမှုလုပ်ငန်းစဉ်အတွက်တရားပြင်ဆင်ထားကြရန်အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကမှာကြားကြောင်းသိရှိရသည်ဇန်နဝါရီလ16ရက်နေ့အမျိုးသားညီညွတ်ရေးအစိုးရ၏အစိုးရအဖွဲ့အစည်းအဝေးအမှတ်စဉ်နှစ်မြင့်ဆောင်2024တွင်ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကအထပ်ပါအတိုင်းပြောဆိုလိုက်ခြင်းဖြစ်သည့်တော်လှန်ရေးကြီးကိုအောင်မြင်ပြီးရတဲ့အခါမှာတော့ရှေ့တော်လည်းရေးအဆက်ဆက်မှာမလုံဆောင်နိုင်ခဲ့တဲ့ traditional justice လို့ခေါ်တဲ့အသွေးကူပြောင်းရေးကာလတရားမျှတမှုလုပ်ငန်းစဉ်အတွက်အခုကတည်းကတည်ချပြင်ဆင်ထားဖို့လည်းလိုအပ်မှာဖြစ်ပါတယ်ဟု NUG ဝန်ကြီးချုပ်ကပြောဆိုသည်ဇန်နဝါရီလ9ရက်နေ့စကိုင်းတိုင်းတမူးမြို့နယ်ကနန်ချေရွာကိုစစ်တပ်ကလေကြောင်းမှပုံချခဲ့ပြီးပြည်သူများတေဆုံးခဲ့ရကြောင်းအဆိုပါလို့ရသည့်စစ်ကောင်စီကအပြစ်မဲ့ပြည်သူများရှိရာချေရွာများကိုတိုက်ခတ်ခြင်းဖြစ်ကြောင်း NUG ဝန်ကြီးချုပ်ကဆိုသည်ဇန်နဝါရီလ9ရက်နေ့တုန်းကကျွန်တော်တို့ထုတ်ပြန်ခဲ့တဲ့စကိုင်းတိုင်းတမူးခရိုင်တမူးမြို့နယ်ကဒန်ကျေးရွာရှိအရတားပြည်သူများအကြမ်းဖက်စစ်တပ်လေကြောင်းဖြင့်ပုံကျဲတိုက်ခိုက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးထုတ်ပြန်ကြေညာချက်ထဲမှာပြောထားတဲ့အတိုင်းနိုင်ငံတကာသဘောတူစာချုပ်တွေဥပဒေတွေကိုပေါ်ပေါ်ထင်ထင်နှိုးဆော်ပြီးဆေးရဆွေးမှုနဲ့လူသားမျိုးနွယ်တွေပေါ်ကျူးလွန်တဲ့ရာဇဝတ်မှုပေါင်းများစွာကိုလှုံ့ဆော်နေကြတဲ့အကြမ်းဖက်စကောင်စီကိုအရေးယူဆောင်ရွက်မှုလှုံ့ဆော်နိုင်တာဟာအင်မတန်ကိုအရေးကြီးပါတယ်အခုဆိုရင်အကျန်းဖက်စကောင်စီကလေချောင်းကိုအုံပြုပြီးပြည်မဲ့ပြည်သူများရှိရာရဲရွာများကိုတိုက်ခိုက်မှုပြုလုပ်နေရဟာ983ကြိမ်ရှိနေပါပြီ။ဒီလိုတိုက်ခိုက်တဲ့အခါမှာလည်းရဲရွာတွေမကစာတင်ချောင်းတွေစေယုံတွေဘာသာရေးအဆောက်အအုံတွေပါမချမ်းမဲတိုက်ခိုက်တာဟာမြမသမိုင်းတွင်သာမကကပ္ပသမိုင်းမှာပါဆိုးရွားလွန်းတဲ့သမိုင်းတင်စင်မဲ့ရက်ဆက်ကြမ်းကြုတ်မှုတွေပဲဖြစ်ပါတယ်။ဒီလိုဆိုးရွားတဲ့ဖြစ်စဉ်တွေကိုရပ်တန့်အောင်လုပ်ဖို့အတွက်တော့တော်လှန်ရေးဦးဆောင်ဆိုရဖြစ်တဲ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအပါအဝင်တော်လှန်ရေးကိုဦးဆောင်နေကြတဲ့အစိုးရအသီးသီးနဲ့စုပေါင်းအင်အားနဲ့ချိုးပန်းဆောင်ရွက်မှုပေါ်ကိုမူတည်မှဖြစ်ပါတယ်ဟုပြည်တော်စုဝင်ကြီးချုပ်မန်းဝင်းခိုင်တန်းကရှင်းလင်းပြောဆိုသည်ဇန်နဝါရီလ9ရက်နေ့စကိုင်းတိုင်းတမူးမြို့နယ်ကနန်ချေရွာကိုစစ်ကောင်စီကလေကြောင်းမှတဆင့်ပုံကျဲတိုက်ခိုက်မှုတွင်ခလင်းငယ်များပါဝင်ပြည်သူ19ဦးသေဆုံးခဲ့ပြီးတရားရသူများကိုစေကူတာဝင်မရရှိစေရေးစစ်ကောင်စီကပြည်ပင်မှုများလှုပ်ဆောင်ခဲ့ကြောင်းသိရှိရသည်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းပါဝင်ရှမ်းပြည်နယ်အထူးဒေသတွင်စစ်ကောင်စီနှင့်လက်အောက်ခံကိုကန့်အဖွဲ့ကထုတ်ပြန်ထားသောအမိန်စစ်အုပ်ချုပ်ရေးအားလုံးကို MNDA ကဖျက်သိမ်းလိုက်ကြောင်းဇန်နဝါရီလ14ရက်တွင်ကြေညာလိုက်ကြောင်းသိရှိရသည်။ယမန်နေ့မှစ၍ဆရာနာသိန်းအဖွဲ့နှင့်ကိုကန့်အုပ်ချုပ်ရေးအဖွဲ့တို့ကအထူးဒေသတွင်ထုတ်ပြန်ထားသောနိုင်ငံရေးအမိန်အုပ်ချုပ်ရေးအမိန့်များနဲ့ဆေးအုပ်ချုပ်ရေးအားလုံးကိုဖျက်သိမ်းလိုက်ပြီးရထူးဒေသတည်းမူလဥပဒေနဲ့ဤဥပဒေများကိုအပြည့်အဝပြန်လည်ကျင့်သုံးလိုက်ကြောင်းအကယ်၍မရှင်းမလင်းသည့်များရှိပါကဒေသဆိုင်ရာအစိုးရများတွင်စုံစမ်းမေးမြန်းနိုင်ကြောင်း MNDA ကယမန်နေ့တရားဝင်ထုတ်ပြန်ကြေညာသည်ဒါကတော့စကောင်စီလက်ခံသည့်ဖြစ်စေလက်မခံသည့်ဖြစ်စေအတိအမှတ်ပြုသည့်ဖြစ်စေမပြုသည့်ဖြစ်စေလွတ်လပ်တဲ့ကိုယ်ပိုင်ချုပ်ခွင့်ရာအစိုးရတရားပေါ်ထွန်းလာတာပါပဲသမိုင်းဝင်နေရသမိုင်းဝင်ဖြစ်ပြပါဟုတရုတ်မြန်မာနယ်စပ်စစ်ရေးတရေမြကပြောဆိုသည်ကိုကန် MNDA နေဖြင့်၎င်းတို့တိုင်းပါရရှိထားသောနယ်မြေများကိုမြန်မာနိုင်ငံရှမ်းပြည်နယ်ထူးဒေသတဲဖြင့်အခြေခံဥပဒေဖြင့်ထူထောင်မည်ဟု MNDA စေဦးစီချုပ်မြန်မာနိုင်ငံရှမ်းပြည်နယ်ထူးဒေသတဲအုပ်ချုပ်ရေးကော်မတီဥက္ကဋ္ဌဦးဖုံတဲရင်ကဇန်နဝါရီလ2ရက်နေ့တွင်တရားဝင်ကြေညာခဲ့သည်
မြန်မာနိုင်ငံရှမ်းပြည်နယ်ထူဒေသတည်အာဏာပြန်လည်ရရှိရသည့်မိမိတို့မျိုးသားရေးလုပ်ငန်းစဉ်ပထမခြေလှမ်းများသာဖြစ်သည့်မိမိတို့အနေဖြင့်အထူးဒေသတည်ကိုပြန်လည်ထူထောင်ရန်အတွက်ပါတီအုပ်ချုပ်ရေးကော်မတီနှင့်တက်မတော်တည်ဆောက်ရေးစနစ်နိုင်ငံရေးစနစ်အုပ်ချုပ်ရေးစနစ်နှင့်ကိဒါအသင်းတန်းများစသဖြင့်ပြင်ဆင်မှုများပြုလုပ်ခဲ့ပြီးဖြစ်တော်လည်းစစ်ပွဲပြီးကိုကန့်ဒေသပြန်လည်ကောင်းမွန်လာစေရန်အတွက်ရဲဘော်တို့အနေဖြင့်ရှေးတော်လိုင်းရင်သမားလူကြီးတို့၏ချွေတာတတ်သောအစဉ်လာလုံပုံကိုင်းပုံအမွေများကိုဆက်ခံပြီးမိမိတို့ဒေတာတေဆောက်ရေးပေါ်အစွမ်းကုန်ပင်ပန်းခံစူးစားအထုတ်သောလုပ်ဟန်ဖြင့်အထူးဒေတာတေဥပဒေအခြေခံဥပဒေကိုအခြေခံပြီးဒေတာဖွံ့ဖြိုးတိုးတက်ရေးကိုပြည်သူလူထုနှင့်တကွကြိုးပမ်းအားထုတ်ကြရမည်ဖြစ်ပါသည်ဟု MNDA စေဦးစီးချုပ်မြန်မာနိုင်ငံရှမ်းပြည်နယ်အထူးဒေတာတေအုပ်ချုပ်ရေးကော်မတီဥက္ကဋ္ဌဦးဖုံတက်ရင်ကပြောကြားခဲ့သည်ဆလဘီမွန်ပြည်နယ်ချမ်းမြောတင်ထောင်တွင်နိုင်ငံရေးအကျဉ်းသားကိုရာရှင်ခေါ်ဟာရှင်ရိုင်းနှိုက်ဆက်ခံရသည့်အတွင်းကြေတံရများဖြင့်တည်ဆုံဆွဲကြောင်းရာကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ချမ်းမြောတင်ထောင်တွင်နိုင်ငံရေးအကျဉ်းသားကိုရာရှင်ခေါ်ဟာရှင်ရိုင်းနှိုက်ခံရသည့်အတွင်းကြေတံရများဖြင့်တည်ဆုံသွားကြောင်းမြန်မာနိုင်ငံဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNN မှကိုတိုက်ထုံးကပြောကြားသည့်မွန်ပြည်နယ်ကျမ်းမြောတင်ထောင်တွင်ပုံမှန်54မြင်းဆောင်52ကားရုံးဖြင့်ထောင်နှံတသက်ချမှတ်ခံထားရသူအသက်53နှစ်ရွယ်နိုင်ငံရေးအကျဉ်းသားကိုရာရှင်ခေါ်ဟာရှင်အဘဦးဤညွတ်သည်စစ်ကြောရေးတွင်ရိုင်းနှက်နှိပ်စက်ခံရသည့်အတွက်အတွင်းကြေတရားများကြောင်း2023နိုဝင်ဘာလပိုင်းမှစ၍ကျမ်းမာရေးဆိုရွားခဲ့ကြောင်းထောင်စေးရုံတွင်မကြာခဏဆိုသလိုတွားရောက်ပြသခဲ့ရသော်လည်းလုံလောက်သောစေဝါကုသမှုမရရှိခဲ့ကြောင်းသိရသည်ဇန်နဝါရီ17ရက်နေ့တွင်နိုင်ငံရေးအကျဉ်းသားကိုရာရှင်ခေါ်ဟာရှင်သည်ခံစားရသည့်ဝေဒနာရောဂါမသက်သာသည့်အတွက်အရေးပေါ်ဆေးကုသဝင်တောင်းခဲ့ကြောင်းသို့သောပြည်ပဆေးရုံသို့အချိန်နဲ့တပြေးညီပို့ဆောင်ပေးနိုင်ခြင်းမရှိဘဲနောက်ကျမှပို့ဆောင်ခဲ့သည့်အတွက်ဇန်နဝါရီလ12ရက်နေ့တွင်ပြည်ပဆေးရုံရောက်အသက်ဆုံးသွားသောကြောင့်သိရသည်သူ့မိဘတွေကိုလည်းအကြောင်းမကြားရသေးဘူးသူကထောင်ဆေးရုံမှာအစာရင်လိုလိုဆေးရုံတစ်လိုက်ဆင်းလိုက်နေဖြစ်နေရစစ်ကြောရေးမှရိုင်းနဲ့ခံခဲ့ရတဲ့အတွင်းကြေတရားရယ်အချိန်မီစေကူတာခွင့်မရတာကြောင့်အသက်ဆုံးရှုံးနေဟုမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုယ် PPNN မှကိုတိုက်ထုံးကပြောသည်နိုင်ငံတော်အကျဉ်းထောင်များတွင်ထောင်ဝင်စာပါဆဲပေးပို့ရာတွင်နိုင်ငံသားစေဝါများပို့တာခွင့်ကိုကန့်သက်ထားမှုကြောင့်စေဝါဆောင်ရှောက်မှုလုံလောက်စွာမရရှိသည့်အတွက်ကြောင့်၎င်းအရေးကြီးလူနာများကိုအချိန်နဲ့တပြေးညီပြင်ပစေရုံကိုပို့ဆောင်ပေးခြင်းမရှိသည့်အတွက်ကြောင့်ယခုကဲ့သို့တည်ဆုံခြင်းများဖြစ်သောထောင်ဆေးရုံများသည်ကျန်းမာရေးမကောင်းသည့်လူနာများကိုကုသပေးပြီးအသက်ကယ်ဆယ်ရမယ့်နေရာဖြစ်မနေပဲအကျဉ်းသားများမတည်ဆုံခင်ထားသည့်နေရာများသာဖြစ်နေကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုယ်ရန် PPNM ကထုတ်ပြန်သည့်ထို့ကြောင့်ထောင်ဆေးရုံများသည်လူသက်ခွင့်များသာဖြစ်နေပြီးအကျဉ်းသားများကိုထောင်ဆေးရုံများကတပ်ဖြတ်နေခြင်းသာဖြစ်ကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုယ်ရန် PPNM ကောက်ယူရရှိထားသောစည်းရုံးများအရ2023ခုနှစ်အတွင်းဆေးဝါးကုသဆောင်ရှောက်မှုလုံလောက်စွာမရရှိသည့်အတွက်နိုင်ငံရေးအကျဉ်းသားအကျဉ်းသူ18ဦးအကျဉ်းထောင်ထဲ၌တည်ဆုံခဲ့ရကြောင်းသိရှိရသည်ဆလပီအပြည့်ရထားတော်လဲမိုးကုတ်နဲ့လာရှူရှီစကောင်းစီတများကလည်းနှစ်ကြီးများဖြင့်ပြစ်ခတ်နေစွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်ရှမ်းမြောက်တွင်နှစ်ဖက်တိုက်ပွဲများအပြည့်ခတ်ရက်ဆိုင်ထားတော်လဲမိုးကုတ်နဲ့လာရှူရှီစကောင်းစီတများကလည်းနှစ်ကြီးများဖြင့်ပြစ်ခတ်တိုက်ခိုက်လျက်ရှိကြောင်းသိရသည်ပြည်ရသည်ဇန်နဝါရီ17ရက်နေ့မှစ၍နှစ်ဖက်တိုက်ပွဲများမပြုတ်လို့ရန်ပြိခတ်ရဆက်ရေးဟိုက်ကင်သဘောတူညီမှုများသဘောတူညီခဲ့တော့လဲမိုးကုတ်နယ်လာရှူရှိစကောင်းစီတပ်စခန်းများကလက်နက်ကြီးများဖြင့်ယမနေ့ဇန်နဝါရီလ14ရက်နေ့ထိတိုက်ခိုက်မှုများပြုလုပ်ခဲ့ကြောင်းမဟာမိတ်ဖွဲ့ကထုတ်ပြန်ထားသည်ယမနေ့တွင်မိုးကုတ်မြို့နယ်ဖြူရောင်ကျေးရွာတွင်တပ်ဆွဲထားသည့်စကောင်းစီတပ်ကအထက်ညာကုန်းကျေးရွာနှင့်ကုံဆန်းကျေးရွာကြားသို့လက်နက်ကြီးများဖြင့်ပစ်ခတ်ခဲ့ကြောင်းသိရသည်ထို့ပြင်လာရှုမြို့နယ်ရှိစကောင်းစီတပ်ကလည်းယမန်နေနယ်ပိုင်းတွင်တအောင်းတမတော် DNL တရှိရာနောက်ကုန်းကျေးရွာနီးတဝိုက်သို့လက်နက်ကြီးများဖြင့်လေးကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းထုတ်ပြန်ကြရသိရသည်စကောင်းစီသည်မူဆယ်မြို့သို့လည်းထောက်ပို့ရင်ဖြင့်စစ်ကူလူရောင်းနှင့်လက်နက်ခဲယမ်းများလာရောက်ဖြည့်တင်ထားကြောင်းသိရှိရသည်အပိနောက်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်